29 ချိန်မြောက်တာမန်သတင်းပတ်ရဲ့ကြာသပတေးနေ့ဖြစ်ပါတယ်။ရှင်လုကာဧဝံဂေလိကျမ်းအခန်းကြီး17အခန်းငယ်5မှ23ထို့နောက်ကိုရောကသင်တို့တွင်တစ်စုံတစ်ယောက်၌မိတ်ဆွေရှိ၍သူသည်ထိုမိတ်ဆွေထံသို့ညသကောင်ရန်ချိန်၌သွားပြီးလျှင်အဆွေအကျွန်ုပ်အားပေါမုံသုံးလုံးချင်းကပါအကြောင်းမူကားအကျွန်ုပ်၏ဧည့်သည်တစ်ယောက်သည်ခီးဝဲမှရောက်လာ၍အကျွန်ုပ်၌သူ့ကိုတည်ခင်းအပ်ခံစရာမရှိပါဟုဆိုလျှင်အိရှင်ကငါကိုမနှောက်ယှက်ပါနှင့်ယခုတကားပိတ်ထားလေပြီးငါ၏သားသမီးတို့သည်လည်းငါနှင့်အတူအိယာဝင်ကြကုန်ပြီငါသည်အိယာမှထ၍တင့်အားမြည်သည့်အရာကိုမျှမပေးနိုင်ပါဟုအိမ်တွင်းမှပြန်ဖြေလိုက်မည်သို့တော်သင်တို့ကငါဆိုသည်ကားထိုသူသည်သူ၏မိတ်ဆွေဖြစ်ခြင်းကြောင့်အိရှင်သည်အိယာမှထား၍သူ့ကိုတစုံတစ်ခုပေးမည်မဟုတ်တော့လေထိုသူ၏ထက်တလဲလဲတောင်းခံမှုကြောင့်အိရှင်သည်အိယာမှထား၍ထိုသူအလိုရှိရာမှန်သမျှကိုသူ့အားပေးလိမ့်မည်ထိုကြောင့်သင်တို့အားငါဆိုသည်ကားတောင်းကြလော့တောင်းလင်သင်တို့အားထိုအရာကိုပေးလိမ့်မည်ရှာကြလော့ရှာလင်သင်တို့တွေ့ကြလိမ့်မည်ခောက်ကြလော့ခောက်လင်သင်တို့အားဖွင့်ပေးလိမ့်မည်အကြောင်းမူကားတောင်းသောသူတိုင်းသည်ရ၏ရှာသောသူသည်လည်းတွေ့၏တကားခောက်သောသူအားလည်းဖွင့်ပေးလိမ့်မည်တို့ရာတွင်မြည်သည့်ဖခင်သည်မိမိသားကငားကိုတောင်းလျင်ငွေကိုပေးမည်နီတားဖြစ်သူကကြက်ဥကိုတောင်းလျင်မြည်သည့်ဖခင်သည်ကင်းမီးခောက်ကိုပေးမည်နီတို့ဖြစ်၍ဆိုးမိုက်သောသင်တို့ပင်လျင်ကောင်းသောအရာများကိုသင်တို့၏သားသမီးများအားပေးတတ်ကြပါကကောင်းငင်ပုံရှင်သင်တို့၏အဖသည်မိမိထံတောင်းလျှောက်သူတို့အားဝိညာဉ်တော်မြတ်ကိုပို၍ပင်ပေးတော်မူမည်မဟုတ်လောဟုမိန့်တော်မူ၏ယေရှုခရစ်တော်သခင်၏မုံမြတ်သောဧဝံဂေလိတရားတော်ပေတည်ဆုတောင်းခြင်းမှရရှိလိုက်သောအရာကျွန်တော်တို့ဆုတောင်းတဲ့အခါမှာဟိုအရာဒီအရာရရှိကြဖို့မျှော်လင့်ကြပါတယ်မျှော်လဲမျှော်လင့်ကြရမှာလည်းပဲဖြစ်ပါတယ်ယုံလဲယုံကြည်ကြရမယ်ယုံကြည်တဲ့စိတ်နဲ့လဲဆုတောင်းကြရပါလိမ့်မယ်ဒါပေမဲ့အဲ့လိုဆုမတောင်းခင်မှာအခြေခံယုံကြည်ချက်တစ်ချက်အနေနဲ့ထားရမယ်အရေးကြီးတဲ့အချက်ကိုဒီနေ့စိန်လုကအသွန်သင်လာပါတယ်ဟိုအရာဒီအရာတွေမရခင်မှာဝိညာဉ်တော်ကိုရလိုက်ပြီသခင်စုအသေးချာရှင်းပြထားတာတွေ့ပါတယ်လောကမှာရှိတဲ့ဖခင်တွေတောင်အကောင်းကိုပေးတတ်သေးရင်သူတို့ထက်နိုင်မရအောင်တာလွန်တဲ့ခမည်းတော်ဖခင်ကပေးလာမယ့်အရာဟာလောကမျောလင့်ထားတာတွေနဲ့နိုင်လို့မရတဲ့ကောင်းမြတ်တဲ့ဝိညာဉ်တော်ပဲဖြစ်ပေရတယ်ဆိုတဲ့အကြောင်းကိုဒီနေ့သွန်သင်လာပါတယ်။အဲကြောင့်ဆုတောင်းခြင်းမှာရရှိလိုက်တာကတော့ဖခင်သခင်ကိုယ်တိုင်ပဲဖြစ်ပါတယ်။ဟိုအရာဒီအရာများကျွန်တော်တို့တောင်းတဲ့အရာများမရသေးခင်မှာအရင်ဆုံးရရှိလိုက်တာကတော့ဖခင်ကိုယ်တိုင်ဝိညာဉ်တော်ကိုယ်တိုင်ပဲဖြစ်ပါတယ်ကျွန်တော်တို့ဆုတောင်းလိုက်ပြီဆိုတဲ့ကအဆက်သွယ်တည်ထောင်လိုက်ပြီပဲဖြစ်ပါတယ်မနေ့ကပြောခဲ့တဲ့အတိုင်းပဲဒီအဆက်သွယ်ပေါ်ရောက်ရှိလိုက်တာနဲ့ဖခင်ဟာဒီတိုင်းရှိနေတဲ့ပုံကမဟုတ်ပဲသူကိုယ်တိုင်ကျွန်တော်တို့တယောက်စီဘဝတွေကိုဝင်လာပါတော့တယ်ဒီမှာတွင်ဖခင်ကိုအရင်ဆုံးရရှိပါတယ်ဆူတောင်းတဲ့ဟိုအရာဒီအရာများမရသေးခင်မှာအရင်ဆုံးရရှိလိုက်တဲ့အရာကတော့ဖခင်သခင်ကိုယ်တိုင်ဝိညာဉ်တော်ကိုယ်တိုင်ဖြစ်ပြီးချစ်ချင်းမြတ်တာပဲဖြစ်နေပါတော့တယ်ဒီချက်ကိုပထမကျမ်းမှာလည်းပဲရှင်ဘောလူကဖော်ပြထားတာတွေ့ရပါတယ်သူတို့ဟောကြားတဲ့ဧဝံဂေလိကျမ်းကိုနားထောင်လက်ခံယုံကြည်လိုက်တဲ့ပုဂ္ဂိုလ်ဟာပထမအဦးဆုံးရရှိလိုက်တဲ့အရာကဝိညာဉ်တော်ပဲလို့ဆိုပါတယ်ဒါကြောင့်ဆုတောင်းခြင်းမှာကျွန်တော်တို့ဟိုအရာဒီအရာရဖို့လည်းပဲမျှော်မှန်းကြံထားပါမျှော်လင့်ကြထားပါယုံကြည်ပါသို့တော်ဒီအရာတွေထက်နိုင်မရအောင်တာလွန်တဲ့ဖခင်သခင်ကိုအရင်ဆုံးရရှိကြပါတယ်ဆုတောင်းလိုက်ပြီးဆိုတာနဲ့တပြိုင်နက်သူ့ကိုရရှိလိုက်ပြီးသားဖြစ်နေတယ်ဝိညာဉ်တော်ကိုပိုင်ဆိုင်ပြီးသားဖြစ်နေတယ်ဆိုတာကိုအမြဲတမ်းပဲတတိယရင်အရင်ဦးစွာလက်ခံရရှိလာမယ်ဝိညာဉ်တော်ကိုလက်ခံနိုင်မှုအတွက်ဆုတောင်းတိုင်းအစဉ်သက်နှလုံးသားကိုပြင်ဆင်ထားကြပါစို့ဖခင်တန်ရှင်သောဝိညာဉ်တော်
တပည့်တော်ကိုအသက်ပြုပြင်ပေးတော်မူပါ